မစ္စတာရောက်ဖြစ်ရတာကတော့တကယ်တမ်းကတော့မလွယ်ကူပါဘူးရှင်။အလှမဲ့တယောက်ကတော့အဓိကကတော့ကိုချင်းသိခါကောင်းမွန်မှာဖြစ်ပါရှင်။ကိုကိုယ်တိုင်ကကိုချင်းသိခါကောင်းမွန်မှာတာရဲ့ဒီပေါ့နော်ကိုယ့်ရဲ့ပတ်ဝန်းကျင်ကကိုကိုစံနမူနာထားမှာဖြစ်ပါရှင်။ဒါကြောင့်မလို့ကိုချင်းသိခါကတော့အရေးအကြီးဆုံးလို့ထင်ပါရဲ့ရှင်။အနေနဲ့ပေါ့နော်ဒီ Miss Cosplay World ကိုမြန်မာကိုစားပြီးအနေနဲ့ဝင်ရောက်ရှင်ပြိုင်ရင်တော့မှာဖြစ်ပါတယ်ရှင်။မလေးရှားနိုင်ငံမှာတွားရောက်ပြီးတော့ရှင်ပြိုင်မှာပါရှင်။ Final ကတော့ဒီလာပေါ့နော်29ရက်နေ့မှာပါရှင်။အခုဆိုပေါ့နော်ဒီပြိုင်ပွဲကြီးကလည်းဒီနီးကပ်လာဖြစ်တဲ့အတွက်ကြောင့်မြန်မာအနေနဲ့အရင်မဲ့စိတ်လှုပ်ရှားနေပါတယ်။ပြင်ဆင်မှုအနေနဲ့ကမြန်မာဒီပေါ့နော်တွားမယ်ဆိုတိတိကျင်အချိန်မှာဗီဇာကိုပထမဆုံးတန်းလျှောက်တယ်ပေါ့နော်။ဗီဇာလည်းလွယ်လွယ်ကူကူနဲ့မြန်မာဒီတစ်ရက်အတွင်းဗီဇာရခဲ့ပြီးသွားပြီဆိုတော့ဒီ Women Wilson ကိုပေါ့နော်ဒီအဓိကတော့ဒီမှာပါတာဆိုတော့ Thailand ပါမယ်ပေါ့နော် Thailand အတွက်ပါမယ်ပြီးတော့ National Costume ပါမယ်နောက်တစ်ချက်ကကြတော့ညီမတို့ဒီပြောရမယ်ဆိုရင်တော့ဒီ Creation Dress ပေါ့နော်အဲဒီလိုမျိုးတစ်ခုပါတယ်ပေါ့နော်အဲ့ဒါလေးတွေကညီမချူတူပြောပြဆင်ပါတယ်ရှင်အခြားကတော့ producer ကတော့ဒီ Over Organization ဖြစ်တဲ့ Miss Cosmo World Organization လို့ detail ပေါ့နော်ညီမတို့ယူရမယ့် list တွေပို့ပေးရတဲ့အတွက်ကြောင့်မျိုးအခက်အခဲမရှိပါနဲ့ညီမတို့ကတော့ပြင်ဆင်ရပါတယ်ရှင် Miss Cosmo World ဆိုတော့ဒီမြန်မာနိုင်ငံမှာဆိုတော့ဒါညီမကတတိယမြောက် Miss ပါရှင်ပထမ2019မှာတခါ2018မှာတခါပေါ့နော်ဒီမြန်မာနိုင်ငံကနေဆွေးနွေးချင်းခံရရပေါ့နော်ဒါပြီးရအခါမှာဒါညီမတတိယမြောက် Miss ပဲဖြစ်ပါတယ်ရှင်။ဒါကြောင့်မလို့ညီမကလည်းဒီအကောင်းဆုံးပေါ့နော်စူးစမ်းပါပါ။ရှင်ညီမဒီ beauty page မှာတော့ပေါ့နော်ရမ်းမစိတ်ဝင်စားခဲ့ရတော့ပြောမယ်နော်အသက်6နှစ်9နှစ်လောက်ကလေးကညီမဒီ Miss Boy ဆက်ပြီးကြည့်ခဲ့ဘူးအဲ့ဒီကတော့ဘာရမန်းတော့မသိဘူးပေါ့နော်ကလေးဆိုတော့ဒီတောက်ဖက်နယ်လေးစီးပြီးတော့လမ်းလျှောက်ချင်တယ်ပေါ့အဲ့ဒီကနေမှတဖြည်းဖြည်းချင်းတော့ညီမကဒီလိုမျိုးအလှမဲ့တယောက်ဖြစ်ပေါ်တော့ဒီကြောင်းပြီးရအခါပေါ့နော်ဆင်ရပြီးရအခါမှာညီမဖြစ်ချင်လာတယ်တဖြည်းဖြည်းချင်းမှာပဲအခုပေါ့နော်ဒီပေါ့အရွယ်ရောက်လာတဲ့အခါမှာတော့ညီမဒီအလှမဲ့တယောက်အဓိကတော့ညီမနိုင်ငံကိုစားပြီးအလှမဲ့တယောက်ဖြစ်ရမယ်ဆိုတော့ညီမမှာဒီအိမ်မက်ကိုရှိရပေါ့နော်ဒီအိမ်မက်ကိုပြအောင်လို့တစင်ပြီးအစင်ညီမကြိုးစားခဲ့ရဲ့အခုဆိုတော့ဒီလိုမျိုးညီမအလှမဲ့ပြိုင်ပွဲပြိုင်ခဲ့ရဒီနှစ်ကောင်တော့ညီမ9နှစ်ပြည့်ပြီပေါ့နော်ဒီ9နှစ်ပြည့်မဲ့ဒီအတွင်းလေးမှာပေါ့ညီမဖြစ်ချင်တဲ့ဒီညီမကိုစားပြီးအလှမဲ့ကိုထိခွင့်ရတဲ့အတွက်လည်းအရင်ကျေးဇူးတင်ပါတယ်ညီမကိုဒီလိုမျိုးပေါ့နော်ဒီပြအောင်လို့ပေါ့ဒီကံလန်းပေးရညီမရဲ့ National Director ကိုကျော်လင်းပေးရလည်းကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ညီမဒီနှစ်ထဲမှာဆိုတော့ညီမပွဲပေါ့နော်ဒီတပွဲမိခွင့်ညီမဆက်ပြိုင်ခဲ့ရပေါ့နော်ဒါကြောင့်မလို့ဒီအရင်ကြီးပေါ့အချိန်ယူပြင်ဆင်နေဆိုတော့ပုံမှာပေါ့ညီမတိုင်ပွဲကိုပြန်ကိုပြန်မယ်ဆိုရယူရချက်ရှိတဲ့အတွက်ကြောင့်မလို့အချိန်တိုင်းတော့ညီမပြင်ဆင်ထားပါတယ်ဒီအချိန်မှာအခွင့်အရေးရခဲ့တဲ့အတွက်ညီမအတွက်ကတော့ဒါအကောင်းဆုံးချပြနိုင်မယ်လို့လည်းယုံကြည်ပါတယ်ရှင်။ညီမတို့မှဆိုလည်းအမားစွာတော့ဒီတိုင်းမှာရှိရလေအဲ့လိုပဲညီမအရင်တော့ဒီလိုအပ်ချက်လေးတွေတက်ပေါ်ပိုင်းနေညီမပြောရမှာ body beauty queen နဲ့ပတ်သက်တဲ့အရာတွေအားလုံးမှာညီမလိုအပ်ချက်လေးအနေငယ်လေးရှိခဲ့တဲ့အပေါ်မှာညီမအနေနဲ့ဒီအချိန်မှာတော့အကောင်းဆုံးညီမဖြစ်တင်းထားပါရဲ့ရှင်။အများကြီးလဲညီမပေါ့နော်ဒီအားပေးဖို့လည်းမျှော်လင့်ပါရဲ့ရှင်။လိုအပ်ချက်တွေရှိရဆိုရင်လည်းဝေဖန်အကြံပေးပါလို့ပြောချင်ပါရဲ့ရှင်။ညီမကြောက်ဒီဝါသနာရေးပါလို့ပေါ့နော်ဒီအတိအကျညီမ local ပွဲလေးတွေကိုအများကြီးပြိုင်ခဲ့ရပါပေါ့ရှင်။အဲ့ဒီလိုကနေပြီးတဖြည်းဖြည်းချင်းနဲ့ညီမကတစင်ပြီးတစင်တက်လှမ်းလာတဲ့အပေါ်မှာညီမကကိုယ့်ကိုအရင်စီနီယာကြီးလို့လည်းမခံယူထားဘာကြောင့်လဲဆိုတော့ညီမကိုယ်တိုင်ကအခုချိန်ကြီးအောင်မြင်နေရတယ်မဟုတ်သေးလို့ပါတကယ်လို့ညီမအနေနဲ့အောင်မြင်လာပြီဆိုရင်လည်းဒီပေါ့ညီမတကယ်ကိုဘယ်လိုစူးစမ်းခဲ့ရတယ်ဆိုတဲ့အရာတွေကိုညီမရဲ့ဒီအခုဒီဝါသနာပါတဲ့သူတွေကိုအချိန်မီညီမအနေနဲ့လက်ဆင့်ကမ်းပြီးတော့ပြပြသွားမှာရှိတယ်။ညီမစစချင်းဝင်တော့ဆိုတော့ဘာမှမသိဘူးပေါ့နော်အခုဒီတစင်ပြီးတစင်မှာညီမတိလာတဲ့အပေါ်မှာဆိုရင်တော့ဒီတဖြည်းဖြည်းပေါ့နော်ညီမတို့ဆိုရင်ဒီဘယ်လိုမျိုးကတ်ဝတ်ပိုင်းဆိုရင်ဘယ်လိုမျိုးလေးတွေကကိုယ်နဲ့လိုက်ဖက်တယ်ပြီးရင်ဝတ်စုံလေးနဲ့ဆိုရင်လည်းဘယ်လိုလေးလိုက်ဖက်တယ်ပေါ့နော်အဲ့လိုမျိုးလေးတွေပြီးတော့အဓိကတော့ဒီအတိအကျွမ်းသူမိတ်ဆွေများလာပါရှင်ဒီပုံမှာလည်းညီမအနေနဲ့အကျဉ်းချက်တွေအများကြီးရပါတယ်ဒီအကျဉ်းချက်တွေအားလုံးကိုလည်းညီမကအကောင်းဆုံးစူးစမ်းပြီးတော့ပြင်ဆင်ပါရှင်မစ္စတာရောက်ဖြစ်ရတာကတော့တကယ်တမ်းကတော့မလွယ်ကူပါဘူးရှင်ဘာကြောင့်လဲဆိုတော့ညီမဆိုရင်လည်းဒီပေါ့နော်ညီမနိုင်ငံကိုစားပြုအလှမဲ့တယောက်ဖြစ်ဖို့အတွက်ကိုညီမအချိန်ကြီးအများကြီးရင်းပြီးတော့မှဖြစ်ခဲ့ရတဲ့အတွက်ကြောင့်မလို့ဘယ်အရာမဆိုပေါ့နော်ဒီအလှမဲ့တရားဖြစ်မှာလည်းမဟုတ်ဘူးပဲအရာမဆိုကအလွယ်တကူကတော့ရမှာမဟုတ်ပါဘူးရှင်ကိုယ်တိုင်စူးစမ်းမှုကြောင့်ဒါပဲညီမတို့တွေကအကောင်းဆုံးကြမှာပဲဖြစ်ပါတယ်ရှင်။ဟုတ်ညီမခံယူထားတဲ့အလှမဲ့တယောက်ကတော့အဓိကကတော့ကိုချင်းသိခါကောင်းမွန်မှာဖြစ်ပါတယ်ရှင်။ကိုကိုယ်တိုင်ကကိုချင်းသိခါကောင်းမွန်မှာတာရဲ့ဒီပေါ့နော်ကိုယ့်ရဲ့ပတ်ဝန်းကျင်ကကိုကိုစံနမူနာထားမှာပဲဖြစ်ပါတယ်ရှင်။ဒါကြောင့်မလို့ကိုချင်းသိခါကတော့အရေးအကြီးဆုံးလို့ထင်ပါတယ်ရှင်။ညီမကကြတော့ဘယ်နေရာလဲတော်တော် flexible
ဖြစ်ဖို့ပေါ့နော်အဲ့ဒါတော့ရပါရှင်နောက်ထပ်ကတော့ communication မှာလို့ထင်ပါရှင်ဘသူနဲ့မဆိုညီမတို့တွေကဒါကဒီပြောမယ်ဆိုတော့ဘာသာမတူဘူးလို့မတူတဲ့ဒီနိုင်ငံတကာကအမှမယ်နဲ့ရှင်းပြရမှာဖြစ်တဲ့အတွက်ကြောင့်ညီမတို့ကလူတိုင်းနဲ့လိုက်ရောညှိတွေ့ဖြစ်ပြီးတော့ဒီပြောမယ်ဆိုတော့ communication ဘိုင်းမှာကောင်းမွန်နေဆိုတော့အဆင်ပြေမယ်လို့ထင်ပါရှင်ညီမနိုင်ငံမှာရှိတဲ့ကောင်းမွန်တဲ့အရာတွေအားလုံးကိုညီမကနေပြီးတော့ဒီအခုပြိုင်မဲ့အမှမယ်တွေကမကပေါ့နော်ဒီ organization ကိုလည်းအားလုံးကိုညီမအနေနဲ့ဒီလက်လန်းမိတယ်လို့ညီမဒီအချိန်ရရတယ်လို့ညီမပေါ့နော်ခွင့်ရရှိရင်ရှိတယ်လို့ညီမရှင်းရင်းလို့ပါပါမယ်ရှင့်ညီမအနေနဲ့ကဘယ်ပြိုင်ပွဲမဆိုပြိုင်နေဆိုပြရလူတွေကအကောင်းဆုံးပဲမှန်ပါတယ်ရှင်ညီမဆိုရင်လည်းအကောင်းဆုံးစုကိုပဲရဖို့အတွက်ညီမလည်းစ조사တဲ့ညီမတွေဖြစ်တဲ့အတွက်အကောင်းဆုံးစ조사သွားမယ်ညီမဘက်ကနေပြီးထိုက်တန်တဲ့စုတစ်ခုကိုစိတ်တည်ရရမယ်လို့ယုံကြည်ပါတယ်ရှင်ဟုတ်ကဲ့ရှင်ညီမအခုဒီလာမယ့် November 29ရက်နေ့မှာမလေးရှားနိုင်ငံမှာညီမပြုလုပ်မယ့် Miss Cosmo Warတိုင်ပွဲတီမှာမြန်မာနိုင်ငံကိုစားပြုအနေနဲ့ဝင်ရောက်ရှင်ပိုင်းတော့မှာဖြစ်ပါရဲ့ရှင်။ဒါကြောင့်မလို့မြန်မာကိုဝိုင်းရံပြီးတော့အကြံပေးကြပါဦး။ကြည့်ရမယ်ဆိုတော့ဝေဖန်အကြံပြုဖို့လည်းပြောချင်ပါရဲ့ရှင်။နောက်ထပ်ကအများကြီးစူးစမ်းတော့မှာဖြစ်တဲ့အတွက်ကြောင့်မလို့စူးစမ်းမှုပေါ့နော်အတိအမှတ်ပြုပေးရနိုင်မယ်ကျေနပ်ပါရဲ့ရှင်။အများကြီးစူးစမ်းတော့ပါမယ်လို့ပြောချင်ပါရဲ့ရှင်။